ကဲမင်းညာတော်ကတော့မဂ္ဂင်၈ပါးအကြောင်းအတူချုပ်ပြီးတော့ရှင်းလင်းတင်ပြပြီးပါပြီနော်အဲဒီတော့ဒီမဂ္ဂင်၈ပါးနဲ့ပတ်သက်ပြီးတော့ပရိညာပညာသုံးမျိုးအကြောင်းလည်းညာကပြောခဲ့ပါတယ်ညာကပြောခဲ့တဲ့ပရိညာပညာသုံးမျိုးကတော့လောကီဝိပဿနာဉာဏ်ဖြင့်ထွန်းထွန်းသိမြင်အပ်တဲ့ပရိညာသုံးမျိုးဖြစ်ပါတယ်နော်ဒီနေ့တော့လောကီနဲ့လောကုတ္တရာနှစ်ခုဆက်ပြီးတော့နည်းနည်းတက်ပြီးဘုန်းကြီးရှင်းပြမယ်ပရိညာကလောကီပရိညာ၃ပါးလောကုတ္တရာပရိညာ၃ပါးဆိုပြီးတော့ရှိပါတယ်လောကီပရိညာ၃ပါးကိုနည်းနည်းဆက်ဆက်လို့ရအောင်ထပ်ပြီးပြောမယ်ယုတ်တရားနံတရားတွေကိုပရမတ်တို့စိုက်အောင်ထိုးထွင်းသိမြင်တတ်တဲ့နာမရူပပရိစ္ဆေဒဉာဏ်ထိုယုတ်တရားတို့ရဲ့အကြောင်းတရားတွေကိုထိုးထွင်းသိမြင်တတ်တဲ့အထူးသဖြင့်ကြောင်းကျိုးဆက်နွယ်မှုပရိစ္ဆေသမုပ္ပါဒ်သဘောတရားတွေကိုထိုးထွင်းသိမြင်တတ်တဲ့ပြည့်စုံပရိကဉာဏ်အဲ့ဒီဉာဏ်နှစ်ပါးကိုဉာဏ်တပရိညာလို့ခေါ်တယ်ဉာဏ်တဆိုတာကဝိပဿနာဉာဏ်ဖြင့်သိသိသိတတ်တဲ့ဒုက္ခသစ္စာခေါ်တဲ့ယုတ်တရားနံတရားသမုဒယသစ္စာခေါ်တဲ့အကြောင်းတရားတွေကိုဉာဏ်တလို့ခေါ်ပါတယ်ပရိညာဆိုတာကထိုညာတခေါ်တဲ့ဒုက္ခသစ္စာတရားသမုဒယသစ္စာတရားတွေကိုပိုင်းပိုင်းခြားခြားထိုးထွင်းသိတဲ့ဉာဏ်ပညာကိုပရိညာလို့ခေါ်တယ်နော်နောက်တစ်ခုကတော့တိရဏပရိညာထိုဒုက္ခသစ္စာသမုဒယသစ္စာခေါ်တဲ့သင်္ခါရတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုစူးစမ်းဆင်ခြင်ဆုံးဖြတ်တတ်တဲ့သမ္မတနာဉာဏ်နဲ့ဥရိယဖြတ်ဉာဏ်နှစ်ပါးကိုတိရဏပရိညာလို့ခေါ်ပါတယ်တိရဏဆိုတာကထိုဒုက္ခသစ္စာသမုဒယသစ္စာခေါ်တဲ့သင်္ခါရတရားတို့ရဲ့အနုအနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာကိုစူးစမ်းဆင်ခြင်ဆုံးဖြတ်တတ်တဲ့သဘောကိုတိရဏလို့ခေါ်တယ်နော်အဲဒီစူးစမ်းဆင်ခြင်ဆုံးဖြတ်မှုမှာပိုင်းပိုင်းနိုင်နိုင်ပိုင်းပိုင်းခြားခြားသိတတ်တာကိုပရိညာလို့ခေါ်တယ်ဒါကြောင့်တိရဏပရိညာကထိုဒုက္ခသစ္စာသမုဒယသစ္စာခေါ်တဲ့သင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာတွေကိုစူးစမ်းဆင်ခြင်ဆုံးဖြတ်ချက်ချပြီးတော့ပိုင်းပိုင်းခြားခြားသိတတ်တဲ့ဉာဏ်ပညာဖြစ်ပါတယ်။ဝိပဿနာဉာဏ်စဉ်နဲ့ပြောရင်တော့သမထနာဉာဏ်နဲ့ဥရိယပြဉာဏ်နှစ်ပါးဖြစ်တယ်။ဘင်္ဂဉာဏ်ကနေစပြီးအထက်ပိုင်းဝိပဿနာဉာဏ်တွေကထိုဒုက္ခသစ္စာသမုဒယသစ္စာခေါ်တဲ့သင်္ခါရတရားတို့ကိုဒုက္ခသစ္စာသမုဒယသစ္စာခေါ်တဲ့သင်္ခါရတရားတွေကိုအဖြစ်ကိုမကြည့်တော့ပဲအပြစ်သက်သက်ကိုအာယုံယူပြီးတော့ရှုပါသုံးသပ်ပါတယ်။အဲဒီအပြစ်သက်သက်ကိုအာယုံပြီးရှုပါသုံးသပ်တဲ့ဉာဏ်တွေကဘင်္ဂဉာဏ်ကနေစပြီးတော့အထက်ပိုင်းဝိပဿနာဉာဏ်အလုံးပါဝင်ကြပါတယ်။အဲဒီဝိပဿနာဉာဏ်တွေကိုပဟာနပရိညာပညာလို့ခေါ်တယ်။ဘာကြောင့်လဲ။အဲဒီဝိပဿနာဉာဏ်တွေကပယ်တဲ့ပယ်တတ်တဲ့ကိလေသာတွေကိုတရင်ကအပြင်လဲပယ်တယ်။ဥပမာအနေစလို့သိနေတဲ့ဉာဏ်ကနိစ္စဆိုတဲ့အမှတ်တင်ညာကိုပယ်တယ်ဒုက္ခလို့သိတဲ့ဉာဏ်ကဒုက္ခဆိုတဲ့အမှတ်တင်ညာကိုပယ်တယ်အနတ္တလို့သိနေတဲ့ဉာဏ်ကအတ္တဆိုတဲ့အမှတ်တင်ညာတွေကိုဒီရင်ကအဖြစ်ပယ်ဆွသွားတယ်အလတ္တပဆိုင်ရဆိုင်ရလောဘဒေါသမောဟစတဲ့ကိလေသာအငြင်းကြီးတွေကိုလည်းဒီရင်ကအဖြစ်ပယ်ရှားသွားပါတယ်ဒါကြောင့်ကိလေသာတွေကိုဒီရင်ကအဖြစ်ပယ်သခြင်းတည်းဟုသောဒီအကြောင်းပရိယေတစ်မျိုးအဖြစ်သူတို့ကိုလည်းဒီအထက်ပိုင်းဝိပဿနာဉာဏ်အလုံးကိုလည်းဘာဟာနပရိညာဘာဟာနလို့ခေါ်တယ်။ပယ်သင့်ပယ်တတ်တဲ့ကိလေသာတွေကိုပယ်ပြီးတော့သိသင့်သိတတ်တဲ့ဒီသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာတွေကိုပဲမင်းချမ်းချာသိတတ်တဲ့အတွက်သူတို့ကိုလည်းပရိညာပညာလို့ခေါ်ပါတယ်နော်။အဲ့ဒီအထက်ပိုင်းဝိပဿနာပင်ကဉာဏ်ကနေစပြီးအထက်ပိုင်းဝိပဿနာဉာဏ်တွေကိုဘာဟာနပရိညာပညာလို့ခေါ်ဆိုခြင်းကတော့မုတ်ချက်မဟုတ်ဘူးတဲ့ပရိယေပဲနော်ပရိယေဆိုတာကကိလေသာတွေကိုတရင်ကအဖြစ်ပယ်စွန့်နိုင်ခြင်းတည်းဟုသောအကြောင်းပရိယေတစ်မျိုးအဖြစ်သူတို့ကိုမဟာနပရိညာပညာလို့ခေါ်ဆိုခြင်းဖြစ်တယ်သို့သောအရိယာမဉ္ဇဏ်ကတန်လျင်ကိလေသာတွေကိုအကျွင့်အကြံမရှိနောက်ထပ်ဘယ်တော့မှမဖြစ်အောင်ပယ်သနိုင်တဲ့စွမ်းအားရှိခြင်းကြောင့်မုတ်ချက်အဖြစ်မဟာနပရိညာမြည်ပါတယ်နော်မုတ်ချက်ဆိုတာကဥပသောတပတိမဉ္ဇဏ်ကသက္ကယတိဝိသေကိသသီလပဒပရမတ္တစတဲ့သူဆိုင်ရဆိုင်ရကိလေသာအငြိကြီးတွေကိုပယ်စွန့်တယ်အဲ့ဒီပယ်စွန့်တဲ့ဤစနစ်ကနောက်ထပ်တပံဒီကိလေသာတွေဘယ်တော့မှပြန်မဖြစ်တော့ဘူးအကျွဲအကြံမရှိကုန်စင်အောင်ပယ်စွန့်တယ်အလားတူပဲသက္ကဒဂါမိမဲ့အနာဂါမိမဲ့အရတ္တမဲ့ဆိုတဲ့ကိလေသာတွေကလည်းဆိုင်ရဆိုင်ရကိလေသာတွေကိုပယ်တတ်တဲ့အပိုင်းမှာနောက်ထပ်တပံဘယ်တော့မှမဖြစ်အောင်အကျွဲအကြံမရှိကုန်စင်အောင်ပယ်တတ်တယ်ဒါကြောင့်မုတ်ချက်အဖြစ်
အရိယမဉ္ဇဏ်ဒီသာလျှင်ဘာဟနာပရိညာမြည်တယ်။ဘာဟနာဆိုတာကအကျွင့်ကြံမရှိကုန်စင်ဩကိလေသာဆံရဆံရကိလေသာတွေကိုပယ်ရှားခြင်းကိုဘာဟနာခေါ်တယ်။ပရိညာဆိုတာကတော့ထိုအရိယမဉ္ဇဏ်ကသိတဲ့သိတတ်တဲ့အတ္တကရတ္တအငိမ့်တနိဗ္ဗာန်ကိုပိုင်ပိုင်ခြားခြားထွန်းထွန်းသိပါတယ်။ဒါကြောင့်အရိယမဉ္ဇဏ်ကိုမုခ္ခအဖြစ်ဘာဟနာပရိညာလို့ခေါ်တယ်။ခုနကဘုန်းကြီးပြောခဲ့တဲ့နာမရူပပရိစ္ဆေဒဉာဏ်ပြည့်စုံပရိကဉာဏ်နှစ်ပါးကိုတိရဏပရိညာလို့ခေါ်ဆိုခြင်း။သမထရဉာဏ်ဥရိယပြဉာဏ်နှစ်ပါးကိုတိရဏပရိညာလို့ခေါ်ဆိုခြင်းဒီခေါ်ဆိုခြင်းတွေကတော့မုခ္ခအဖြစ်ခေါ်ဆိုခြင်းဖြစ်ပါတယ်နော်။ဝိပဿနာဉာဏ်ဘင်္ဂဉာဏ်ကနေစပြီးအထက်ပိုင်းဝိပဿနာဉာဏ်အလုံးကိုဘာဟနာပရိညာလို့ခေါ်ဆိုခြင်းကတော့အကြောင်းပရိယေတစ်မျိုးကိလေသာကိုတရင်ကအဖြစ်ပယ်ရှားနိုင်ခြင်းဒီဟုသောအကြောင်းပရိယေတစ်မျိုးအဖြစ်ဘာဟနာပရိညာပညာလို့ခေါ်ဆိုခြင်းဖြစ်တယ်။ကိုအရိယမဉ္ဇဏ်ကိုတော့မုတ်ချအဖြစ်ကိလေသာတွေကိုအကျွင့်ကြံမရှိကုန်စင်အောင်ပယ်ရှားနိုင်ခြင်းဒီဟုသောအကြောင်းကြောင့်ဘာဟနာပရိညာသိသိသိတဲ့ဘာဟနာလို့ခေါ်တဲ့သိသိသိတဲ့ကိလေသာသိသိသိတဲ့အတ္တကရတ္တအငိမ့်တနိဗ္ဗာန်ကိုထွန်းဖောက်သိမြင်တတ်တဲ့အတွက်ကြောင့်ပရိညာလို့လည်းခေါ်တယ်နှစ်ခုပေါင်းလိုက်တော့ဘာဟနာပရိညာသို့သောအကြောင်းပရိယေတစ်မျိုးအပြည့်ဒီအရိယမဉ္ဇဏ်ကိုလည်းညာတပရိညာဒီရဏပရိညာလို့လည်းခေါ်ပါတယ်ဘယ်လိုအကြောင်းပရိယေလဲလို့မြေတော့အရိယမတရားကအတ္တင်္ဂရတအငိမ့်တနိဗ္ဗာန်တရားတော်မြတ်ကြီးကိုအာရမဏပရိဝေဒသဘောအပြည့်ထွန်းဖောက်သိမြင်တော်မူပါတယ်အဲဒီလိုထွန်းဖောက်သိလိုက်တဲ့အချိန်ခါမှာသစ္စာလေးပါးကိုမသိအောင်ဖုံးထားတဲ့မောဟကိုပယ်ရှားလိုက်တယ်သစ္စာလေးပါးကိုမသိအောင်ဖုံးလွှမ်းကာကွယ်နေတဲ့မောဟတရားကိုပယ်ရှားလိုက်ခြင်းကြောင့်သစ္စာလေးပါးကိုထိုးထွင်းသိမြင်မှုဆိုတဲ့သဘောတရားဒီအလိုလိုရှိရှိတည်နေတယ်။ဒီနေတဲ့အတွက်ထိုယောဂီပုဂ္ဂိုလ်ကထိုသောတ္တပန်အရိယသူတော်ကောင်းကဒုက္ခသစ္စာခေါ်တဲ့ယုတ်တရားနံတရားတွေကိုလှမ်းပြီးရှုအချိန်မြဲရှုလို့ရတယ်။ဒုက္ခသစ္စာကိုမသိအောင်ဖုံးလွှမ်းထားတဲ့မောဟကိုပယ်ရှားလိုက်ခြင်းဒီဟုသောအကြောင်းကြောင့်ဒုက္ခသစ္စာကိုသိမှုသည်ကိစ္စပြီးသွားတယ်။ကိစ္စသိပြီးအဖြစ်အလိုလိုပြည့်စုံသွားတယ်။အလားတူပဲသမုဒိယသစ္စာကိုအချိန်မြဲလှမ်းရှုလို့ရတယ်။သမုဒိယသစ္စာကိုမသိအောင်ဖုံးလွှမ်းကာကွယ်ထားတဲ့မောဟကိုအကျဉ်းအကြံမရှိကုန်စင်အောင်ဒီအရိယမတရားကပယ်ရှားလိုက်တယ်။ပယ်ရှားလိုက်တဲ့အတွက်သမုဒိယသစ္စာကိုသိမှုကကိစ္စအလိုလိုပြည့်သွားတယ်။အဲဒီအကြောင်းပရိယအဖြစ်အရိယမဉ္ဇဏ်ကိုလည်းညာတပရိညာလို့ခေါ်တယ်သိတဲ့သိလိုက်တဲ့ဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်တဲ့ဒုက္ခသစ္စာခေါ်တဲ့ယုတ်တရားနံတရားသမုဒိယသစ္စာခေါ်တဲ့အကြောင်းတရားတွေကိုထိုးထွင်းသိတဲ့လို့ညာတပရိညာလို့လည်းခေါ်တယ်နော်ထိုးထွင်းသိမှုပြီးစီးသွားတဲ့အတွက်ကြောင့်ညာတပရိညာလို့ခေါ်တယ်ဒါကအကြောင်းပရိယတစ်မျိုးနောက်တစ်ခုဒီအရိယမတရားကအသင်္ဂရတအငိမ့်တနိဗ္ဗာန်ကိုလှမ်းအာယုံပြုလိုက်တဲ့အချိန်ခါမှာထိုဒုက္ခသစ္စာသမုဒ္ဒယသစ္စာခေါ်တဲ့သင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာတွေကိုမသိအောင်ဖုံးလွှမ်းကာကွယ်ထားတဲ့မောဟတရားကိုလည်းပယ်ရှားလိုက်တယ်။ပယ်ရှားလိုက်ခြင်းဒီဟုသောအကြောင်းကြောင့်ဘာဖြစ်လဲ။ဒီဒုက္ခသစ္စာသမုဒ္ဒယသစ္စာခေါ်တဲ့သင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာတွေကိုထိုးထွင်းသိမြင်ခြင်းဆိုတဲ့သဘောဟာကိစ္စသိတိအဖြစ်အလိုလိုပြည့်စုံသွားတယ်။အဲဒီအကြောင်းပရိယေတစ်မျိုးအဖြစ်နဲ့အရိယမဉ္ဇဏ်ကိုဒီရဏပရိညာလို့လည်းခေါ်ပါတယ်။ပေါင်းလိုက်တော့လောကီပရိညာက3ပါးလောကုတ္တရာပရိညာက3ပါးအဲဒီလိုပရိညာပညာ3မျိုးဖြင့်အလုံးစုံသောခန္ဓာ၅ပါးယုတ်တရားနံတရားတွေကိုပိုင်ပိုင်ခြားခြားထုတ်ဖြင့်မသိကြရင်သံသရာဝဆင်းဒုက္ခကုံရာဖြစ်တဲ့နိဗ္ဗာန်ကိုဘယ်လိုမှမျက်မှောက်မပြုတ်နိုင်ဘူးနိဗ္ဗာန်ကိုဘယ်လိုမှမရောက်နိုင်ဘူးလို့ဒါမြတ်စွာဘုရားကဟောထားတယ်နော်ဒါကြောင့်အဲ့ဒီလမ်းစဉ်ဟာဘယ်လိုလမ်းစဉ်လဲလို့ပြီးတော့ဧကယနတကြောင်းဤသောလမ်းစဉ်ဖြစ်တယ်ဆိုပြီးတော့မြတ်စွာဘုရားကမဟာသတိပရဏအတုဒ္ဓမ္မဏဒီတန်းချိန်ထားတယ်အဲ့တော့တတိပဒံကျင့်စဉ်နဲ့မဂ္ဂင်ရှိပါကျင့်စဉ်သည်အတူတူဖြစ်တယ်ဆိုတာကိုတော့သဘောပေါက်ပါနော်အဲ့တော့အဲ့ဒီလမ်းစဉ်ကတခုတည်းဖြစ်တယ်ဆိုတာနဲ့ပတ်သက်လို့သဟံပတိမြမကြီးကလည်းမြတ်စွာဘုရားကိုထယောက်ထားခဲ့ဖို့ပါတယ်နော်ဘယ်လိုထယောက်ထားလဲဧကယနံဇာတိခယန္တဒတိမဂ္ဂပဇာနာတိဟိတာနုကံပိဣတိနမဂ္ဂနာတရိန်သူပုဗ္ဗေတရိတံတိယေသတရံတိဩကံဇာတိခယန္တတတိဇာတိကုံရာဖြစ်တဲ့နိဗ္ဗာန်တရားတော်မြတ်ကိုရှုမြင်တော်မူတတ်ကြကုန်သောဟိတတုကံပိတတ္တဝါတို့ရဲ့
အစည်းအဝါကိုအစဉ်တနာစောင့်ရှောက်တော်မူလေရှိကြကုန်သောသမ္မာသမ္ဗုဒ္ဓဘုရားရှင်တို့သည်ဧကယနမကံတကြောင်တည်တော်လံကိုပဇာနာတိကွယ်ကွယ်ပြပြတည်တော်မူ၏ဣတိနမကိနာဤတကြောင်တည်တော်လံဖြင့်ပုပ္ပေရှိလွန်လေပြီးသောအတိတ်ကာလ၌ဥပ္ပန္နပွင့်ထွန်းပေါ်ပေါက်တော်မူခဲ့ကြပြီးကုန်သောဘုဒ္ဓဆရာဘုရားရှင်တို့သည်လည်းကောဗုဒ္ဓဆရာသမ္မာသမ္ဗုဒ္ဓဘုရားရှင်တို့သည်လည်းကောပိစိကဗုဒ္ဓဆံပိစိကဗုဒ္ဓဘုရားရှင်တို့သည်၎င်းဗုဒ္ဓသာဝကဆာသမ္မာသမ္ဗုဒ္ဓဘုရားရှင်တပိသာဝကတို့သည်၎င်းဩကံဩကလေးပြတန္တရာကိုတရိန်သူကုခလွန်မြောက်တော်မူခဲ့ကြလေကုန်မည်အနာဂတိနောအနာဂကာလနှင့်ဥပ္ပဇာမနပွင့်ထွန်းပေါ်ပေါက်လက်တဖြစ်တော်မူကြကုန်သောယေဇဗုဒ္ဓအကျဉ်သမ္မာသမ္ဗုဒ္ဓဘုရားရှင်တို့သည်၎င်းယေဇပိစိကဗုဒ္ဓအကျဉ်ပိစိကဗုဒ္ဓဘုရားရှင်တို့သည်၎င်းယေဇဗုဒ္ဓသာဝကအကျဉ်သမ္မာသမ္ဗုဒ္ဓဘုရားရှင်ဤတပိသာဝကတို့သည်၎င်းတန်တိရှိကြလေကုန်၏ဘွိတန်တိဖြစ်ကြပေကုန်လတ္တဒေဇထောဗုဒ္ဓသမ္မာသမ္ဗုဒ္ဓဘုရားရှင်ပိစိကဗုဒ္ဓဘုရားရှင်သမ္မာသမ္ဗုဒ္ဓဘုရားရှင်တပိသာဝကဖြစ်ကြကုန်သောတော်ကောင်းတို့သည်လည်းပဲဣတိနမကိနဣတိနမကိနဤမကိရှိပန်တိဟုသောတကြောင်တိတော်လံဖြင့်ဩကံဩကလေးပြတန္တရာကိုတရိတန်တိကုခလွန်မြောက်တော်မူကြပေကုန်လတ္တဣတရဟိယခုပိစ္ဆုပံကာလ၌ဥပ္ပန္နပွင့်ထွန်းပေါ်ပေါက်လျက်ရှိတော်မူကြကုန်သောယေဇဗုဒ္ဓအကျဉ်သမ္မာသမ္ဗုဒ္ဓဘုရားရှင်တို့သည်၎င်းယေဇဗုဒ္ဓသာဝကအကျဉ်ဘုရားရှင်၏အကျဉ်သမ္မာသမ္ဗုဒ္ဓဘုရားရှင်၏တပိသာဝကတို့သည်၎င်းတန်တိရှိကြလေကုန်၏ဒေဇထောသူတော်ကောင်းတို့သည်လည်းပဲဩကဣတိနမကိနဤမကိရှိပါသည်ဟုသောတကြောင်တိတော်လံဖြင့်ဩကဩကလေးပြတန္တရာကိုတရံတိကုခလွန်မြောက်တော်မူစေဖြစ်ကြပါပေကုန်၏မြတ်စွာဘုရားဒီလိုသူကဆင်းရောက်ထားခဲ့ပူတယ်နော်ပြီးတော့ရှင်ယခင်ကပွင့်ထွန်းဘောဘောတော်မူခဲ့တဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်၏ပိစိကဗုဒ္ဓဘုရားရှင်တွေသမ္မာသမ္ဗုဒ္ဓဘုရားရှင်ရဲ့တပိသာဝကတွေရှိကြပါတယ်ထိုသူတော်ကောင်းတွေဟာလည်းဒီမဂ္ဂင်ရှင်ပါဆိုတဲ့ကြောင်းဒီတော်လမ်းဖြစ်ဩဃလေးပြတန္တရာကိုကုခလွန်မြောက်ပြီးနိဗ္ဗာန်ဆိုတဲ့ထိုမဘကဇာတိရဲ့ဂုံရဖြစ်တဲ့နိဗ္ဗာန်ဆိုတဲ့ထိုမဘကကိုဆက်ရောက်သွားတော်မူကြပါတယ်နောအနာဂတ်ကလမောပွင့်ထွန်းပေါ်ပေါက်တော်မူလတ္တဖြစ်ကြတဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်တွေပိစိကဗုဒ္ဓဘုရားရှင်တွေသမ္မာသမ္ဗုဒ္ဓဘုရားရှင်ရဲ့တပိသာဝကတွေလည်းရှိကြပါတယ်သောတရကောင်းတွေဟာလည်းပဲဩဃလေးပြတန္တရာကိုဒီမဂ္ဂင်ရှိပါတိဟုသောတကြောင်တိသောလမ်းဖြင့်ကုခလွန်မြောက်ပြီးတော့နိဗ္ဗာန်ဆိုတဲ့ထုံမဘကံသို့ဆက်ရောက်သွားတော်မူကြမှာဖြစ်ပါတယ်။ယခုပိစ္ဆုပ္ပမပွေထွန်းပေါ်ပေါက်ဆက်ဖြစ်တော်မူတဲ့တမ္မသမ္ဗုဒ္ဓဘုရားရှင်နဲ့တမ္မသမ္ဗုဒ္ဓဘုရားရှင်ရဲ့တပိသာဝကတွေဟာလည်းဩဃလေးပြတန္တရာကိုဒီမဂ္ဂင်ရှိပါတိဟုသောတကြောင်တိသောလမ်းဖြင့်ကုခလွန်မြောက်တော်မူစေဖြစ်ကြပါれဆိုပြီးတော့သူကဒီလိုလျှောက်ထားတယ်။အဟံပတိမြမအနေနဲ့နောက်အနာဂတ်ကာလမှာပွင့်ထွန်းတော်ပေါ်ပေါက်တော်မူလတ္တဖြစ်တဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်ပိစိကဗုဒ္ဓဘုရားရှင်သမ္မာသမ္ဗုဒ္ဓဘုရားရှင်ရဲ့တပိသာဝကတွေကိုသူကဘယ်ပုံဘယ်ပန်းဗဏိလအဖြစ်လှန်သိနိုင်တယ်လို့ဒီလိုတော့မေးစရာရှိပါတယ်နော်။ဘုန်းကြီးညာကပြောခဲ့ပြီးပြီ။သံဗတိမြမဆိုတာကကတ္တဗဗျာရှင်ရဲ့လက်ထက်တော်အချင်းခံမှာအနာဂမိမညံဖွညာစသည့်အတိသမထဝိပဿနာဘာမနာဒီကိုစနစ်တကျကြင်ကြံကြိုးကိုဝါမြအထုတ်ကိုတမူတဲ့သဟကအမည်ရှိတဲ့ယဟန်တော်တပတ်ဖြစ်ခဲ့ပို့ပါတယ်နော်။ဒါကြောင့်သူကဝိပဿနာဘာဝနာကမ္မထာတွေကိုစီးပြန့်တဲ့အချင်းခံမှာဥရိယမြညံပိုင်းရောက်ပြီဆိုရင်ပိစီရတော်ဥရိယမြတဒနာခေါ်တဲ့အကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးတရားထင်ရှားဖြစ်ပုံအကြောင်းတရားတွေချုပ်ငင်းခြင်းကြောင့်အကျိုးတရားချုပ်ငင်းပုံကိုလည်းသူကရှုတယ်။ခန္ဓာတော်ဥရိယဘိယဒသနာလို့ခေါ်ဆိုအပ်တဲ့ထိုအကြောင်းတရားအကျိုးတရားတို့ရဲ့ခန္ဓာမဆက်တည်းတည်းအဖြစ်ဖြစ်ပြီးပြည့်နေတဲ့ဥရိယဘိယသဘောကိုလည်းဉာဏ်နဲ့မြင်အောင်ရှုတယ်။အဲဒီလိုရှုတဲ့အပိုင်းမှာအကြောင်းတရားတွေချုပ်ငင်းခြင်းကြောင့်အကျိုးတရားချုပ်ငင်းပုံဆိုတဲ့အပိုင်းကဘယ်လိုချုပ်ငင်းမှုလဲလို့မေးတော့အနုဘာဒနိရောဓနောက်ထပ်တဖန်ဘယ်တော့မှမဖြစ်တော့ချုပ်ချင်းဖြစ်ချုပ်ငင်းမှုကိုဆိုလိုတယ်ဆိုပြီးတော့အထက်ကရာဒီဃာကြီးကရှင်းလင်းတင်ပြထားပါတယ်နော်
Now that the Vamberoma Mapito Chochengo, nobody need on that corre. Now that the Vampiquinci needed Chochenga over that need on that local corre. Then Karadiari at the Karadiari at the Meta at the Pibi, Piede. A little Pibi needed Chonyan Mum Yoga over that need on that. Now a Jomagon Lucian Piquinci needed Chonyan Mum. Good in Chonyan Muga, nobody need on that. Now that the Vamberoma Mapito Chonyan Chonyan corre. Pekama Chonyan lay. Awaisa niroda ruba niroda di agamegaanya nina. Awaisa ya nubada niroda do. Nagananda ruba da nubada niroda ho di bisyabawe abhava do. Taka uido di me mahadiga masyini dimbyatare sinin jepe. Bhabyora le. Awaisa chouchinja yodiya choute. Dini bhyohanye. Awaisa dana ubada dikara gani chouchinja. Ajyo khanda ngabari chouchinja suraka bhale. Ega mega nyanina aradamaya swa aja. Wizaya no bada niroda do. Wizaya domo wizarana ubada tikara gandoya. Nota da pamberoma mapito chochipi chungingare. Arilo chungingare edre. Nagadanda rubada. No ananga gala mapinquisi in the yodiarile. No bada niroda hodi. Nota da pamberoma mapito chochipi chode. Tenibio, you know. No, Nagama Pikwinsi needed a joke and Nagavari, and not at the Baroma, Mapito Chochimpi Chopar. Papilule, busy Abawi Abawado, a young Diadi got Tisha Machiga, a joke and Nagavale Beloma, Mapin and Dojam. Any sugar could do that. On the Bama Pig in the Hood, the Garagama Pig in the Hood, Nagama Pig, it don't say Loma. Sunday Deja Uriabia, Nyambe Sugar, come and do that sugar poor, no? I will sugar Buddha, a young yard in Chokwai, a junior in Chongi Mesura, no, and Nagago, Duga, Slangido, Mianiri. No, Aradame Yame, a chinka, Radame Yame, and Naga Galafma. Do you wish that in Uba than the Gara Gasur, a young yard, you got not at the Bamberoma, but you thought Chokimbi, Chongi, Duajindi, who got a young yard. A Jokanangavaru, a brainy bana sudigo, no son tabi, brainy bana sudi, and no sweat night, not at the Bamberoma, Machipu. I look, but you don't show chimpy, chunging got a go, Sanji to do a mini, and do job. No, and I got my point on Bobodo, Muladam, Chito, Muddha, Naman the Muda, Piazin, Pisica, Buddha, Piazin, Naman the Muda, Piazin, to be Dawagari Hale. The magazine by Jesus, the Asura, the Jondi, the Lampi, Oga, Livia, Dandrago, Guka, Lomyoto, Mujama, Pibare, so we do got Tilu Yaya, Leo Tajaki. အဲ့တော့ဒီတချောင်းဒီတော့လမ်းဆိုတာနဲ့ပတ်သက်လို့ဘုန်းကြီးနည်းနည်းလေးဒီနေ့တော့တရားကြီးတွေကိုရှင်းလင်းတင်ပြဖို့အပိုင်းလေးတွေပါလာတယ်နော်ဘုန်းကြီးတို့ကျင့်စဉ်လွဲချော်သွားပြီဆိုရင်မိမိတို့လိုလားတောင်းတနေတဲ့နေပါဆိုတာရနိုင်ပါမလားမရနိုင်ဘူးဒီချက်ကိုတော့တရားကြီးများလက်ခံဖို့လိုလိမ့်မယ်ထင်တယ်နော်အဲ့တော့ဒီချက်နဲ့ပတ်သက်ပြီးနည်းနည်းပေါ်လွင်ထင်ရှားအောင်ဘုန်းကြီး ဒီကုထောပါဠိတော်မှာမြတ်စွာဘုရားဟောထားတဲ့သုတ်တန်လေးတွေနည်းနည်းထပ်ပြီးဟောပြပါမယ်နော်ယေတိဘိက္ခဝေဘိက္ခုအတ္တမံဓမ္မောတိဒီပင်တိတေဘိက္ခဝေဘိက္ခုပူဇနာအာဟိဒါယပฏิပန္နဘုဇနာအတုခာယဘဟုနောဇနတအနတ္ထယအာဟိဒါယဒုက္ခယဒေဝမနုဿနံဘိက္ခဝေချင်တယံတို့ယေတိဘိက္ခုအကျင့်ယဟန်တော်တို့ဒီက အတ္တမအတ္တမကိုဓမ္မောတိဓမ္မဟုရွေဒီပင်တိထင်ရှားပြရွေနေကြလေကုန်၏ဘိက္ခဝေချက်တယံတို့တေဘိက္ခုထိုယံတော်တို့ဒီကဘုဇနာအဟိဒါယသရဝအမြာဤအကျိုးစီဝမဲ့ခြင်းဟာဘုဇနာအတုခယတတဝအမြာဤချမ်းသာဒုက္ခကင်းမဲ့ခြင်းဟာပရိပါဏကြင်ကြံကြောကိုဘာမြတ်အထောက်ရွေနေတဲ့ပုဂ္ဂိုလ်တို့ဖြစ်ကြပါပေကုန်၏ ဘုဟုနောသနတာမြတ်စွာသောလူအပေါင်း၏အနတ္ထယအကျိုးမဲ့ခြင်းဟာအဟိဒါယအစီးပွားမဲ့ခြင်းဟာဒေဝမနုဿနာနဲ့လူတို့၏ဒုက္ခရာဆင်းရဲခြင်းဟာပฏิပန္နခြင်းကြံကြောကိုပွားများအထောက်၍နေတဲ့ပုဂ္ဂိုလ်တို့ဖြစ်ကြပါပြီကုန်၏စဉ်းစားနော်အတ္တမကိုဓမ္မလို့ထင်ရှားပြတယ်အဲ့ဒီအတ္တမတွေကိုဓမ္မလို့ထင်ရှားပြနေတဲ့ဒီယဟန်ဒီဟာဘာလို့နေထားလဲ သရဝအပေါင်းအကျိုးစီးပွားမဲ့ဖို့ရန်အတွက်ကျင့်ကြံကြောကိုပွားများအထောက်နေတဲ့ပုဂ္ဂိုလ်ရင်းဖြစ်တယ်။သရဝဒီအာလုံးချမ်းသာဒုက္ခကင်းဖို့ရန်အတွက်ကျင့်ကြံကြောကိုပွားများအထောက်နေတဲ့ပုဂ္ဂိုလ်ရင်းဖြစ်တယ်။သရဝအမြဲရဲ့အကျိုးမဲ့ခြင်းဟာအစီးပွားမဲ့ခြင်းဟာ
南路着深夜周客要朋友安转进前就过方面安头的人不可能批假的他人老师的目标的不不红色的病可为病可阿婆娘把他问题的是一般大妈安着他病的病可为清淡亚洲的下病可图样着的来呗病可为清淡亚洲的病可图样着的不红色阿婆娘把他们不高母阿古多过来呗把他问题有些身为谁家可以挖皮谁家可以这三处言着着地来呗一门大着嘛一大着嘛东家大着着过安德拉达边去怪表示家里个一阿德玛国的马路天下边你的你看你把路你的来明说的阿古多地亚的国书上西部下部你家的他人拉斯的蒙德布大着嘛东家路可是阿德一大着着一个怪表哦路你的不过的皮的Pariyati Dadana, Paribati Dadama, Pariyati Dadama, Paribati Dadama, Pariveda Dadama, Kore, Dadama, Dongya, Tani, Sakramangara, Dadana, Ngaku, Pintapare, no? Pariyati Dadana, Paribati Dadana, Pariveda Dadana, Lenga Dadana, Dadu Dadana, Sophie Dadana, Ngaku, Pintapare, Dadana, Ngaku, Kweba, on Lonely Pokuri, no? Adama, Gotamalo, Tensha, Piajindi,ဘလောက်အပြစ်ကြီးတယ်ဆိုတာနည်းနည်းလေးသဘောပေါက်ဖို့နော်နောက်တစ်ခုယေတေဘိခဝေဘိက္ခုဓမ္မအာဓမောတိနိဗ္ဗိန္တိတေဘိခဝေဘိက္ခုဘုဇ္ဇနာအဟိဒါယပฏิပန္နဘုဇ္ဇနာအဒုက္ခယဘဟုနောဇနတအနတ္ထယအဟိဒါယဒုက္ခယဒေဝမနုဿနာဘိက္ခဝေခြေတယတောယေတေဘိက္ခုအကျဉ်ယံတောတို့တိကဓမ္မံဓမ္မကိုအာဓမောတိအာဓမဟု၍ဒီပိန္တိသင်္ချာပြ၍နေကြလေကုန်၏ဘိက္ခဝေခြေတယတုတေဘိက္ခုထိုဓမ္မကိုအတ္တမဟုထင်ရှားပြနေတဲ့ယဟန်တော်တို့ဒီကဘူဇဏအဟိတယလူများအပေါင်းကြီးအကျိုးစီးပွားမဲ့ခြင်းဟာဘူဇဏအတုခယလူများအပေါင်းကြီးချမ်းသာကင်းခြင်းဟာပฏิပန္နကျင့်ကြံကြောကိုပွားများအထုံးရနေတဲ့ပုဂ္ဂိုလ်တို့ဖြစ်ကြပါပေကုန်၏ဘူနောဇဏတာများစွာသောလူအပေါင်းကြီးအနတ္ထယအကျိုးမဲ့ခြင်းဟာအဟိတယအစီးပွားမဲ့ခြင်းဟာဒီဝမနုဿာနာနတ်လူတို့ဤဒုက္ခယဆင်းရဲဒုက္ခရောက်ခြင်းကပฏิပန္နကျင့်ကြံကြောကိုပွားများအထုံးရနေတဲ့ပုဂ္ဂိုလ်တို့ဖြစ်ကြပါပေကုန်၏ဘယ်နဲ့တော့တခါကြီးလေဝမ်းနေဖို့မကောင်းဘူးလားကောင်းတယ်နော်ဒါသာသနာ့ခွင့်အောင်လုပ်နေတာနောက်တစ်ခုဘုံဇာတိဘိက္ခဝေဘိက္ခုအပုညံပတ္တဝန္တိတေစီမံတတ္တမံအန္တရာဒဘိတိဘိက္ခဝေခြေတယံတို့ဒီဘိက္ခုတို့ဓမ္မကိုအတ္တမဟုထင်ရှားပြနေတဲ့ယဟန်တော်တို့ဒီကဘုံဇတ်အပုညံများစွာသောအကုသိုလ်တရားကိုလည်းပဲပတဝန္တိဖြစ်စေကြကုန်၏တတ္တမံတတ္တမတိထိုယံတော်တို့သည်တတ္တမံတိသတ်ထိုယံတော်တို့သည်လည်းပဲတိထိုယံတော်တို့သည်ဣမံတတ္တမံသာဤတတ္တမသုံးဖြာသာသနာတော်ကိုလည်းပဲအန္တရဒဘိတိကွယ်ပြောင်းစေကြလေကုန်၏ပရိယတိတတ္တမပฏิပတ်တိတတ္တမပရိဝေဒတတ္တမခေါ်တဲ့တတ္တမသုံးပြသာသနာတော်ကြီးကိုလည်းကွယ်ပေါအောင်လုပ်တည်ကြတယ်။များစွာသောအကုသိုလ်တွေကိုလည်းဖြစ်ပေါ်လာအောင်ကြိုးစားနေကြတယ်။ဒီတော့ဒီနေရာမှာအဓမ္မကိုဓမ္မလို့ထင်ရှားပြခြင်းဓမ္မကိုအဓမ္မလို့ထင်ရှားပြခြင်းဆိုပြီးတော့နှစ်ခုပြောင်းပြန်လှန်ပြီးဟောထားတယ်။အဲ့တော့အဲ့ဒီဒီနေရာမှာဓမ္မဆိုတာကဘာလဲအဓမ္မဆိုတာကဘာလဲဒီဘိုင်းကိုအထက်ကရာကရှင်းထားပါတယ်နော်။အဲ့ဒီရှင်းလင်းချက်ကလေးတွေကိုဘုန်းကြီးနည်းနည်းထပ်ပြောမယ်။ဝရိဘကိယတရားဘယ်နှပါးရှိသလဲ39ပါး36ပါးမလုံးလိုက်နဲ့နော်36ပါးဆိုရင်ဒါအတ္တမလုံးလိုက်တာပဲနော်ဓမ္မကိုအတ္တမလုံးလိုက်တာပဲဝရိဘကိယတရားဘယ်နှပါးလဲ39ပါးအဲ့ဒီ39ပါးကိုဘုန်းကြီးနည်းနည်းလေးထပ်ဆင်းပြမယ်နော်တတိပဌံဘယ်နှပါးရှိလဲတတိပဌံ4ပါးကာယ ानु ဘသနာတတိပဌံဝေဒနာ ानु ဘသနာတတိပဌံစေတ ानु ဘသနာတတိပဌံဓမ္မ ानु ဘသနာတတိပဌံဆိုပြီးတတိပဌံတရားဘယ်နှပါးရှိလဲ4ပါးဘာကိုကာယ ानु ဘသနာတတိပဌံခေါ်တယ်ဘုန်းကြီးနည်းနည်းထပ်ရှင်းပြမယ်နော်ဒါကာယ ानु ဘသနာတတိပဌံဘိုင်းမှာမြတ်စွာဘုရားကအာနာပါနတို့ကဲ့သို့သမထကမ္မထံနေလဲပူတွေ့ပြီးဟောထားပါတယ်32ခုထာတာကဲ့သို့အာနာပါနကမ္မထံကတော့သုဒ္ဓဇန်ဆိုင်တဲ့အထိဘုရားဟောထားတယ်32ခုထာတာကမ္မထံဤကိုယောရှာဆက်တုပ်ပဲပရိကူလအနေနဲ့ရှုပါ30ခဲ့ပထမဇန်တမာတိအထိဆိုင်တယ်
ထိုဘရမဇန်သမားတိအတ္တိဆိုင်အောင်ရှုပါဂုံပတိကုလမနတိကာရအဖိုင်းကိုလည်းထည့်သွင်းပြီးဟောထားတယ်။ပြီးတဲ့အခါကျတော့မှမြတ်စွာဘုရားကဣတိဣဇ္ဇဒါဝကာယေကာယ ानु ပတိဝိဟရတိပိဋ္ဌဝကာယေကာယ ानु ပတိဝိဟရတိဣဇ္ဇဒမိဒါဝကာယေကာယ ानु ပတိဝိဟရတိစသည်ဖြင့်နော်။ဣဇ္ဇဒမှာရူပကာယနာမကာယတွေကိုအဖမန်တတ်ရှုပါသုံးသပ်ဖို့ဘိဓမ္မာလည်းရူပကာယနဲ့နာမကာယခေါ်တဲ့ယုတ်တရားအပေါင်းနံတရားအပေါင်းတွေကိုအဖမန်တတ်ရှုပါသုံးသပ်ဖို့ဆက်လက်ပြီးဟောကြားထားတော်မူပါတယ်ယုတ်ကိုဥဒေပြီးတော့ယုတ်တရားနံတရားအလုံးကိုပဲသိသိရတဲ့စပြီးပြီးတဲ့ရာကယုတ်တရားကိုစပြီးတဲ့ပြီးရှုတယ်ယုတ်တရားရှုပြီးတဲ့အခါမှာနံတရားတွေကိုလည်းဆက်ပြီးရှုကြတယ်ဘာကြောင့်လဲအလုံးစုံသောခန္ဓာငါးပါးယုတ်တရားနံတရားတွေကိုပရိညာပညာသုံးပါးဖြင့်ပဲမင်းကြားကြမသိကြဘူးဆိုရင်သန္တာဝဇ္ဇေဒုက္ခကုံရဖြစ်တဲ့နိဗ္ဗာန်ကိုဘယ်လို့မှမရောက်နိုင်ဘူးလို့ဘုရားကဟောထားတယ်ဘုန်းကြီးပြောပြီးပြီနော်ဒါကအကြောင်းတစ်ခုနောက်တစ်ခုဘုန်းကြီးတို့အထက်သန်လေးနေအထက်ကရာမှာဖွင့်ဆိုထားတဲ့အဖွင့်ဆိုလေးရှိတယ်အမရောအာရိတောဝရူပေအဘိနိဝေဒတိအဘိနိဝေဒတိဝဘုဒ္ဓရူပင်္စဥပါဒါရူပင်္စပရိစ္ဆေဒိတဝပတ္တတိပုဂ္ဂိုလ်တယောက်ကယုတ်ကမထနဂမထဆိုပြီးတော့ဝိပဿနာမှာ2မျိုးရှိတဲ့အဲ့ကယုတ်တရားကနေစပြီးနှလုံးသွင်းပြီးအဲ့ဒီလိုနှလုံးသွင်းလိုက်တဲ့အချိန်ခါမှာဘူတယုတ်နဲ့ဥပါဒယုတ်တွေကိုပိုင်းပိုင်းခြားခြားသိအောင်စနစ်တကျရှုပါသုံးသပ်ပါတယ်အဲ့ဒါကကလတ်ကလေးတွေကိုယုတ်ကလတ်တွေကိုမြင်ပြီးယုတ်ကလတ်တွေမြင်တဲ့အချိန်ခါမှာယုတ်ကလတ်တစ်ခုတစ်ခုအတွဲမှာပရိယဝတ်ဒီဇောဝေယခေါ်တဲ့တန်ကြီးလေးပါရှိတယ်အဲ့ဒီတန်ကြီးလေးပါကိုဘုဒ္ဓယုတ်လို့ခေါ်တယ်အစဉ်အနှံ့ရတာဩဇာအစရှိတဲ့ယုတ်တရားလေးတွေကိုတော့ဥပါဒါယုတ်လို့ခေါ်တယ်။အဲ့ဒီကလတ်တစ်ခုအတွင်းမှာတည်ရှိနေတဲ့ဘုဒ္ဓယုတ်ဥပါဒါယုတ်တွေကိုညာနဲ့ပိုင်းခြားယူပြီးမှသူကရှုပါသုံးသပ်တယ်။အနိစ္စပဲဒုက္ခပဲအနတ္တပဲစသဖြင့်ဒီလိုဝိပဿနာရှုပါသုံးသပ်တယ်နော်။ရှုပါသုံးသပ်တော့ပြီးရောလားဆိုတော့မဟုတ်သေးဘူး။ယတမပါဏနာသုတ္တရူပဒသနာမတ္တိနေဝမကဥဒ္ဒနာဟောတိ။ယုတ်တရားတည်းတည်းကိုဝိပဿနာရှိအောင်များဖြင့်အရိယာမဉ္ဇဉ်ဤထမြောက်ဖြစ်ပေါ်လာခြင်းဆိုတော့ဘယ်လိုမှမဖြစ်နိုင်ဘူးသို့မဟုတ်ဝုထဏကမိနိဝိပဿနာဆိုတော့ဘယ်လိုမှမဖြစ်နိုင်ဘူးအရူပံပိဓာတပမေဝနန္တရားကိုလည်းရှုကိုရှုရမှာသတ္တမတံရူပအာရမဏကတဝဥပ္ပန္နဝေဒနာတဉ္ဇဉ်သင်္ခါရဝိညာဉ်နိစ္စအိတံအရူပံတိပရိစ္ဆိဒိဋ္ဌဝအနိစ္စတိတောပတ္တတိဒါကြောင့်ဒီယုတ်တရားကိုအာယုံယူယုတ်တရားကိုမှီတွဲပြီးဖြစ်ပေါ်လာတဲ့ဝေဒနာတဉ္ဇဉ်သင်္ခါရဝิญဉ္ဇဉ်ခေါ်တဲ့နန္တရားတွေကိုလည်းဤကနန္တရားလို့ညံ့တဲ့ပိုင်းခြားယူပါယူပြီးတဲ့အချိန်ခါမှာဒီနန္တရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်တင်ပြီးတော့ဝိပဿနာရှုပါဆိုပြီးတော့ဒီလိုညွှန်ကြားထားတယ်နော်အဲဒီလိုညွှန်ကြားချက်တွေရှိနေတဲ့အတွက်ကာယ ानु ပါဒရာတိပ္ပံဘိုင်းမှာယုတ်တရားကိုဥတည်ပြီးတော့ရှုနိုင်တာမှန်တော်လဲယုတ်တရားတသက်ရှိုံနဲ့အရိယာမဉ္ဇဉ်ကမဆိုင်နိုင်တော့ဘာလုပ်ရမလဲနန္တရားတွေကိုလည်းဆက်လက်ရှုရတယ်အဲဒီလိုရှုတဲ့ဤစနစ်ကိုကာယ ानु ပါဒရာတိပ္ပံလို့ခေါ်ပါတယ်နော်ဒီတော့ကာယ ानु ပါဒနာသတိပ္ပဏကတမာတိအစဉ်စဉ်ထူထောင်ပြီးတော့အောင်မြင်တဲ့အခါထိုတမာတိကိုအခြေခံ၍ယုံတရားကိုဥဒေလျက်ယုံနံဓမ္မသင်္ခါရတရားတွေကိုသိသိရတယ်သင်္ခါရတရားတွေဆိုတော့ဒီယုံနံကိုသိသိုံနဲ့မပြီးဘူးထိုယုံနံရဲ့အကြောင်းရင်းဖြစ်တဲ့အဝိဇ္ဇရဏဥပါဒံသင်္ခါရကံအစရှိတဲ့အကြောင်းတရားတွေကိုလည်းသိသိရတယ်တနည်းပြောရင်တော့ကြောင့်ကျွန်းဆွတဲ့မှုပြိစ္ဆာသမုပ္ပါဒသဘောတရားတွေကိုစနစ်တကျရှုရပါတယ်နော်အဲဒီလိုရှုပြီးတဲ့အခါကျတော့မှဒီဒုက္ခသစ္စာခေါ်တဲ့ယုတ်တရားနံတရားသမုဒယသစ္စာခေါ်တဲ့အကြောင်းတရားတွေကိုသင်္ခါရတရားတွေလို့ခေါ်တယ်။ဒီသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်းတင်းပြီးတော့ဝိပဿနာဉာဏ်စဉ်အတိုင်းအစဉ်စဉ်ဝိပဿနာရှုရပါတယ်။အဲဒါကိုကာယ ानु ပါဒနာသတိပ္ပံခေါ်တယ်နော်။ဝေဒနာ ानु ပါဒနာသတိပ္ပံဆိုတာကတော့တမာတိထူထောင်ပြည့်တဲ့အခါတမာတိကိုအခြေခံ၍ဝေဒနာကိုဥတည်ပြီးတော့နံတရားတွေကိုသိသိတယ်။ပြီးတော့ဝေဒနာရဲ့မှီယာနဲ့ဝေဒနာရဲ့အာယုံဖြစ်တဲ့ယုတ်တရားတွေကိုလည်းဆက်လက်သိသိတယ်။အဲယုတ်တရားဒီနတ်တရားဒီသိသိပြီးတဲ့အခါထိုယုတ်နံတို့ရဲ့အကြောင်းတရားတွေကိုတဆင့်တဲ့သိသိတယ်။သိသိပြီးတဲ့အခါထိုယုတ်နံတို့မှာသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်တင်းပြီးတော့ဝိပဿနာဉာဏ်စဉ်အတိုင်းအစဉ်စဉ်ရှုပါသုံးသပ်တယ်။အဲ့ဒီအနုပါဒနာကိုဘာအနုပါဒနာခေါ်လဲ။ဝေဒနာအနုပါဒနာ။ဝေဒနာတစ်ခုတည်းရှုတာဟုတ်သလား။မဟုတ်ဘူးနော်။ဒါကိုမှတ်ထား။နောက်တစ်ခုစိတ်တ ानु ပါဒနာကြတော့တမာတိကိုထူထောင်ပြီးတော့တမာတိကိုအခြေခံ၍အသိစိတ်ကိုဥတည်လျက်နံတရားတွေကိုသိသိတယ်။နန္ဒရားတွေကိုသိသိပြီးတဲ့အခါထိုနန္ဒရားတွေရဲ့မိယာဝုဒုယောနဲ့အာယုယုတွေကိုပဲဆက်လက်သိသိတယ်။ယုံနံတွေကိုသိသိပြီးတဲ့အခါထိုယုံနံတို့ရဲ့အကြောင်းတရားတွေကိုတဆင့်တဲ့ရှားဖွေပြီးတော့သိသိတယ်။သိသိပြီးတော့မှအကြောင်းတရားတွေကသာထိုယုံနံဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်းတင်ပြီးတော့ဝိပဿနာရှုတယ်။အဲဒီအပိုင်းကစိတ်တ ानु ပါဒနာဘိုင်းလို့ခေါ်ပါတယ်နော်။
ဓမ္မနုပါဒနာဘိုင်းရှင်းဘိုင်းမှာကတော့ဖွင့်ထားတာကဖတ်တာကိုဥတည်ကျန်တဲ့အခုကာနုပါဒနာဘိုင်းမှာယုံတရားကိုဥတည်ပြီးရှုဖို့ဟောတယ်ဝေဒနာနုပါဒနာဘိုင်းမှာဝေဒနာကိုဥတည်ပြီးရှုဖို့ဟောတယ်စိတ်ဓာတ်နုပါဒနာဘိုင်းမှာစိတ်ကိုဥတည်ပြီးရှုဖို့ဟောတယ်ဓမ္မနုပါဒနာဘိုင်းကျတော့ရှင်းဘိုင်းမှာပြန်ခြင်းကဖတ်တာကိုဥတည်ပြီးတော့စတိသိက52လုံးရှိတဲ့အထက်ကဝေဒနာစတိသိက်တစ်လုံးမှကိုဟောရသေးတယ်စတိသိက်ဘိုင်းအနေနဲ့ဥတည်ရှုခက်ကဒါကြောင့်ကျန်နေတဲ့စတိသိက်52လုံးကိုဖတ်တာဥတည်ပြီးရှုပွားသုံးသပ်ဖို့မြတ်စွာဘုရားကညွှန်ကြားလိုတဲ့အတွက်ဓမ္မနုပါဒနာဘိုင်းကိုဆက်လက်ပြီးဟောပါရဲဆိုပြီးအထက်ကကရှင်းထားတယ်။အဲဒါဖတ်တာဒီကိုရဲ့ရှုတာတော့ဘုံဖတ်တာဥတည်ပြီးတော့ဖတ်တာနဲ့ရှင်းတွဲဖြစ်ပေါ်နေတဲ့နန္တရားတွေကိုဆက်လက်သိသိတယ်ဖန်တာဥဆောင်နေတဲ့နန္တရားတွေကိုသိသိပြီးတဲ့အခါဒုနန္တရားတို့ရဲ့မိယဝုဒ္ဓယောနဲ့အာယုဒ္ဓကိုပဲဆက်လက်သိသိတယ်။ယုတ်တိနန္တရားသိသိပြီးတဲ့အခါအကြောင်းတရားတွေကိုသိစေတဲ့သိသိပြီးအကြောင်းတရားတွေကဒုယုံနာဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာယသုံးတန်တင်းပြီးတော့ဝိပဿနာရှုတယ်။အဲဒီအပိုင်းကိုဓမ္မနုပါဒနာသတိပြန်ပိုင်းလို့ခေါ်တယ်နော်။နောက်တစ်ခုဓမ္မနုပါဒနာသတိပြန်ပိုင်းကကာယနုပါဒနာဘိုင်းမှဥတည်ပြီးသိသိထားတဲ့ယုတ်တရားဝေဒနာနုပါဒနာဘိုင်းမှဥတည်ပြီးသိသိထားတဲ့ဝေဒနာတရားစိတ္တနုပါဒနာဘိုင်းမှာဥတ္တမီသိသိထားတဲ့အသိစိတ်ဓမ္မနုပါဒနာဘိုင်းမှာဖတ်တာကိုဥတ္တမီသိသိထားတဲ့စတိသိသင်္ခါရတရားပေါင်းလိုက်တဲ့အချိန်ခါကျတော့ယုတ်တရားရဲ့စိတ်တရားရဲ့ဝေဒနာနဲ့တကွဟိုဘက်ကစတိသိတရားပေါင်းလိုက်တော့စတိသိ52လုံးနော်